Listen and repeat it again and again if you want to be able to speak and write English fluently. The most effective ways of approaching English. အထူးအောင်ဆုံးအင်္ဂလိပ်စာချဉ်ကပ်နည်းများ Part A Unit 1 Models Models ကို auxiliaries လို့လည်းခေါ်တယ် helping verb လို့လည်းခေါ်တယ်သူမှာစကားလုံး၉လုံးရှိတယ် can could shall should will would may might must can could 1 can I forward can we forward permission ခွင့်ပြုခြင်းတစုံတစ်ခုပြုလုပ်လို့ခွင့်တောင်းလို့တဲ့အခါမှာဒီပုံစံကိုသုံးတယ် example 1ခင်ဗျားရဲ့အိမ်လိပ်စာနဲ့ဖုန်းနံပါတ်ကျွန်တော်ရနိုင်မလား Can I have your address and phone number 2ခင်ဗျားမှလူတာကျွန်တော်ယူထားလို့ရနိုင်မလား Can I take a message 3တနင်္လာနေ့ခွင့်ယူလို့ရနိုင်မလား Can I take Monday off 4ကျွန်တော်တို့ကျောင်းအုပ်ကြီးနဲ့တွေ့လို့ရနိုင်ပါသလား When we see the headmaster 5ကျွန်တော်တို့ကြိုတင်ငွေပေးအခန်းယူထားလို့ရနိုင်မလား Can we make reservation Could I forward Could we forward permission ပုံမရင်ကျေးစွာခွင့်တောင်းလို့တဲ့အခါမှာဒီပုံစံကိုသုံးတယ်ဒီနေရာမှာ could ကအတိတ်ကိုမရည်ညွှန်းဘူး Example 1ကျွန်တော်ခင်ဗျားရဲ့မဆုစာအုပ်ငှားလို့ရနိုင်မလား Could I borrow your notebook 2ကျွန်တော်ခင်ဗျားရဲ့ဓာတ်ပုံရိုက်ကရိယာကိုကြည့်လို့ရနိုင်မလား Could I see your camera 3ကျွန်တော်တို့ခင်ဗျားနဲ့အတူကားကြုံလိုက်လို့ရနိုင်မလား Could you take a lift with you 4ကျွန်တော်တို့သတင်းအချက်အလက်အချို့ရနိုင်မလား Could we get some information 5ကျွန်တော်ရေတစ်ခွက်လောက်ရနိုင်မလား Could I have a glass of water 3 I wonder whether I could forward permission ဒီစုံတစ်ခုပြုလုပ်လို့ရနိုင်ပါသလားလို့သိချင်ပါတယ်လို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example 1ခင်ဗျားရဲ့စပိန်ကိုကျွန်တော်ငှားလို့ရနိုင်ပါသလားလို့သိချင်ပါတယ် I wonder whether I could borrow your bicycle 2ကျွန်တော်မနက်စာစောစောရနိုင်မလားလို့သိချင်ပါတယ် I wonder whether I could have an early breakfast 3ကျွန်တော်မိတ်ဆွေတချို့ကိုလှည့်ပြီးဖိတ်လို့ရနိုင်မလားလို့သိချင်ပါတယ် I wonder whether I could invite some friends from 4ကျွန်တော်ဖုန်းဆက်လို့ရနိုင်မလားလို့သိချင်ပါတယ် I wonder whether I could make a telephone call 5ကျွန်တော်ခွင့်ယူတာကိုပြောင်းလို့ရနိုင်မလားလို့သိချင်ပါတယ် I wonder whether I could change my day off 4 Can you he she it John etc forward ability စွမ်းရည်ရှိခြင်းတတ်နိုင်စွမ်းရှိခြင်းဒီစုံတစ်ခုကိုပြုလုပ်တတ်သလားလို့မေးလို့တဲ့အခါမှာဒီပုံစံသုံးတယ် Example 1မင်းအင်္ဂလိပ်စကားကောင်းစွာပြောတတ်သလား Can you speak English well ဟင်းမတက်ပါဒါပေမဲ့စူးစမ်းနေပါတယ် No I can't but I'm trying to 2သူကားမောင်းတတ်သလား Can he drive a car မတက်သေးပါဒါပေမဲ့တည်ယူနေပါတယ် Not yet but is planning to 3သူမကားတတ်သလား Can she dance မတက်ရင်ကောဘလို့ကားမျိုးကိုဆိုလိုတာလဲ Of course not What kind of a dance do you mean 4ဂျွန်အလုံးမြင့်သောတောင်ကိုတက်နိုင်သလား Can John climb up a very high mountain ဟုတ်ကဲ့တက်နိုင်ပါတယ်တက်ရတာလည်းသူနှစ်သက်ပါတယ် Yes he can He loves to climb up 5မင်းအင်္ဂလိပ်ဟင်းလျာချက်တတ်သလား Can you cook English dishes ဟင်းမတက်ပါတက်ချင်လိုက်တာ No I can't I wish I could 5 Could you forward ပြုလုပ်ပေးနိုင်ပါသလားလို့ယဉ်ကျေးစွာမေးလို့တဲ့အခါမှာဒီပုံစံသုံးတယ်ဒီနေရာမှာ could ကအတိတ်ကာလကိုမရည်ညွှန်းဘူး Example 1ခင်ဗျားကျွန်တော်ကိုဒီစာချင်းစာကုန်းဖွင့်နိုင်မလား Could you help me with this essay 2ခင်ဗျားကျွန်တော်ကိုအင်္ဂေါ်သွားပေးနိုင်ပါသလား Could you take me home 3ခင်ဗျားကျွန်တော်ကိုငွေနှဲငယ်ချေးနိုင်ပါသလား Could you lend me some money 4ခင်ဗျားကျွန်တော်အတွက်ဈေးဝယ်ပေးနိုင်ပါသလား Could you do some shopping for me 5ခင်ဗျားကျွန်တော်ကိုဘူတာသွားတဲ့လမ်းပြပေးနိုင်ပါသလား Could you show me the way to the station ဟုတ်ကဲ့ရပါတယ် Yes I could ရပါတယ် Of course 6 Do you think you could possibly forward
တစုံတစ်ခုကိုပြုလုပ်ပေးဖို့ဖြစ်နိုင်မယ်လို့ထင်သလားလို့မေးလို့တဲ့အခါမှာဒီပုံစံကိုသုံးတယ် example 1ခမည်းကျွန်တော်ကိုရေကူးတင်ပေးဖို့ဖြစ်နိုင်မယ်လို့ထင်ပါသလား do you think you could possibly teach me to swim ဟုတ်ကဲ့ရပါတယ် yes I do 2ခမည်းဒီညနေအချိန်နောက်ကျတဲ့အထိအလုပ်လုပ်ဖို့ဖြစ်နိုင်မယ်လို့ထင်ပါသလား do you think you could possibly work late this evening မလုပ်ပေးနိုင်တာအားနာပါတယ် I'm afraid I don't 3ခမည်းကျွန်တော်ကိုဒီညတအုပ်ဝင်ပြဖို့ဖြစ်နိုင်မယ်လို့ထင်ပါသလား do you think you could possibly put me up for the night ရပါတယ် of course 4ခမည်းကျွန်တော်ကိုကားဆောင်လိုက်ပို့ပေးဖို့ဖြစ်နိုင်မယ်လို့ထင်ပါသလား do you think you could possibly give me a lift မရရင်ကို of course not 5ခမည်းကျွန်တော်ကိုခွင့်တရက်လောက်ပေးဖို့ဖြစ်နိုင်မယ်လို့ထင်ပါသလား do you think you could possibly give me a day off ရတာပေါ့ of course 7 could you tell me which harm etc ဒီစုံတစ်ခုကိုပြပြပေးနိုင်ပါသလားလို့မေးလို့တဲ့အခါမှာဒီပုံစံကိုသုံးတယ် example 1လေရင်ကွင်းပဲလမ်းလဲဆိုတာခမည်းကျွန်တော်ကိုပြနိုင်ပါသလား could you tell me which way the airport is please 2အနီးဆုံးကားပြင်ရုံကိုဘယ်နှမိုင်လဲဆိုတာခမည်းကျွန်တော်ကိုပြနိုင်ပါသလား could you tell me how many miles it is to the nearest garage 3အဝေးပြေးလမ်းမကြီးဘယ်ဘက်မှာဆိုတာခမည်းကျွန်တော်ကိုပြနိုင်ပါသလား could you tell me which direction the motorway is please 4ဈေးဆိုင်တွေဘယ်မှာလဲဆိုတာခမည်းကျွန်တော်ကိုပြနိုင်ပါသလား could you tell me where the shops are please 5လန်ဒန်ကိုဘယ်လောက်ဝေးလဲဆိုတာခမည်းကျွန်တော်ကိုပြနိုင်ပါသလား could you tell me how far it is to London please 6အမျိုးသားပြတိုက်ဘယ်မှာလဲဆိုတာခမည်းကျွန်တော်ကိုပြနိုင်ပါသလား could you tell me where the National Museum is please 7ဘယ်အချိန်လဲဆိုတာခမည်းကျွန်တော်ကိုပြနိုင်ပါသလား could you tell me what time it is please 8 you can forward permission ဒီစုံတစ်ခုကိုမြင်ပြုလုပ်နိုင်တယ်လို့ခွင့်ပြုတဲ့အခါမှာဒီပုံစံကိုသုံးတယ် example 1မင်းသတင်းစာဖတ်နိုင်ပါတယ် you can read the newspaper 2မင်းငါရဲ့ကွန်ပျူတာကိုသုံးနိုင်ပါတယ် you can use my computer 3မင်း TV ကြည့်နိုင်ပါတယ် you can watch television 4မင်းရေဒီယိုနားထောင်နိုင်ပါတယ် you can listen to the radio 5အရေးကြီးရင်မင်းသူ့ကိုတွေ့နိုင်ပါတယ် you can see him if you are urgent 6သူအားရင်မင်းစောစောလာတွေ့နိုင်ပါတယ် you can come earlier if he is free 7သူရှိရင်တော့မင်း9နာရီမှာသူ့ကိုတွေ့နိုင်ပါတယ် you can see him at night if he is in 8သူ့အတွက်အဆင်ပြေရင်တော့9နာရီ30အဲ့ဒါကိုမင်းချိန်နိုင်ပါတယ် you can make it 9:30 if it's convenient for him 9တစ်စုံတစ်ယောက်ပြက်ကွက်ရင်တော့ခမည်းချင်းဆိုချက်ကိုရနိုင်ပါတယ် you can have an appointment if somebody cancel 10အရေးကြီးရင်တော့မင်းခုပဲသူ့ကိုသွားတွေ့နိုင်ပါတယ် you can see him now if it's important 9 he she they Tom etc can forward ability permission စုံတစ်ခုကိုပြုလုပ်တတ်တယ်ပြုလုပ်ခွင့်ပြုတယ်လို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် example 1သူကောင်းစွာရေကူးတတ်ပါတယ် he can swim well 2သူမကျွန်တော်တို့နဲ့အတူတင်းနေကစားနိုင်ပါတယ် she can play tennis with us 3သူတို့အင်္ဂလိပ်စကားကိုကျွဲဝါစွာပြောတတ်ပါတယ် they can speak English fluently 4တုံကားတစ်စီးဝင်နိုင်ပါတယ် Tom can buy a new car 5ကျွန်တော်အင်္ဂလိပ်သတင်းစာဖတ်တတ်ပါတယ် I can read an English newspaper 10 can forward permission ဒီစုံတစ်ခုကိုပြုလုပ်လို့မရနိုင်ဘူးလို့သတိပေးတားမြစ်တဲ့အခါမှာဒီပုံစံကိုသုံးတယ် example 1ခင်ဗျားခွင့်မတောင်းဘဲနဲ့လက်နှိပ်ဆက်ကိုအသုံးမပြုနိုင်ပါဘူး you can't use a typewriter without asking 2ခင်ဗျား license မရှိဘဲနဲ့ကားမောင်းလို့မရနိုင်ပါဘူး you can't drive a car without having a license 3ကျွန်တော်ကိုကြိုပြီးမပြောဘဲနဲ့သူမမနှက်စာစုံမရနိုင်ပါဘူး she can't have an early breakfast without telling me first 4စပွဲပေါ်မှာဝင်မခင်းမဲ့နဲ့မိဖို့တိုက်လို့မရနိုင်ပါဘူး you can't iron without putting a blanket on the table 5သူတို့နာမည်နဲ့လိပ်စာကိုမထားရင်တော့ချက်လက်မှတ်နဲ့ဝင်မပေးချင်နိုင်ပါဘူး they can't pay by check without leaving their name and address 6လုံးမဆက်ဘဲနဲ့သူသွားလို့မရနိုင်ဘူး he can't go without saying goodbye 11 can't forward ability ဒီစုံတစ်ခုကိုမပြုလုပ်တတ်ဘူးပြုလုပ်နိုင်စွမ်းမရှိဘူးလို့ပြောလိုတဲ့အခါမှာဒီပုံစံကိုသုံးတယ် example 1ကျွန်တော်ဂျပန်စကားကိုကြဲကြဲဝါမပြောတတ်ပါ I can't speak Japanese fluently
2သူအိမ်အသစ်ကိုမဝယ်နိုင်ပါ He can't buy a new house. 3သူမစနေရမကြည့်တတ်ပါ She can't play the piano. 4သူတို့အင်းအားကန်ကိုဖျက်ပြီးမကူးနိုင်ပါ They can't swim across the air lake. 5တုံးစပိန်မစီးတတ်ပါ Tom can't ride a bicycle. 6စူဇန်တရုတ်ရင်းနေရမချက်တတ်ပါ Susan can't cook Chinese dishes. 12. Interrogative pronoun can, subject, forward. Can forward ကို interrogative pronoun နဲ့တွဲပြီးတော့အသုံးပြုလို့ရှိတယ် Example, 1ကျွန်တော်ဘယ်အစီအစဉ်ကိုယူနိုင်ပါသလဲ which program can I take? ရင်းချိုင်းနေတဲ့ရဘယ်ဟာမဆိုယူနိုင်တယ် You can take whichever you like. 2ကျွန်တော်ဘယ်စာအုပ်မျိုးကိုယူနိုင်ပါသလဲ Which book can I take? ခင်ဗျားကြိုက်တာဘယ်ဟာမဆိုယူနိုင်ပါတယ် You can take whichever you like. 3ကျွန်တော်ဘယ်နေရာမှာထိုင်နိုင်ပါသလဲ Where can I sit? ခင်ဗျားကြိုက်တဲ့နေရာဘယ်နေရာမဆိုထိုင်နိုင်တယ် You can sit wherever you like. 4ကျွန်တော်နေ့လယ်ပွဲကိုဘာဝတ်လာနိုင်သလဲ What can I wear to the matinee? ခင်ဗျားကြိုက်တာဘာဖြစ်ဖြစ်ဝတ်နိုင်တယ် You can wear whatever you like. 5ကျွန်တော်ဘယ်လိုလာနိုင်ပါသလဲ How can I come? ခင်ဗျားကြိုက်တာဘယ်လိုပဲဖြစ်ဖြစ်လာနိုင်တယ် You can come however you like. 6ကျွန်တော်တို့နဲ့အတူဘသူကိုခေါ်လာနိုင်ပါသလဲ Who can I bring with me? ဘသူကိုဖြစ်ဖြစ်ခေါ်လာနိုင်ပါတယ် You can bring whoever you like. 7ဘယ်အချိန်ကျွန်တော်လာနိုင်ပါသလဲ When can I come? ဘယ်အချိန်ဖြစ်ဖြစ်မင်းလာနိုင်တယ် You can come whenever you like. 13. Can't help verb ing. မလုပ်ဖဲမနေနိုင်ဘူးလို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example, 1ကျွန်တော်ခင်ဗျားရဲ့ပကြီကားကိုမချီးမွမ်းပဲမနေနိုင်ဘူး I can't help admiring your picture. 2သူမမြန်မာဆိုင်တန်ကြားရင်မကပဲမနေနိုင်ဘူး She can't help dancing on hearing Myanmar music. 3ကျွန်တော်ဘိုက်ထဲကဘယ်လောက်နားတယ်လဲဆိုရင်မအော်ပဲမနေနိုင်ဘူး I'm so painful in the stomach that I can't help screaming. 4 coffee ဟာဘယ်လောက်ရတာရှိတယ်လဲဆိုရင်ကျွန်တော်နေ့စဉ်မတောက်ပဲမနေနိုင်ဘူး Coffee is so delicious that I can't help drinking it every day. 5မိုးဟင်းကားဟာဘယ်လောက်ရတာရှိတယ်လဲဆိုရင်ညီမလူမျိုးတွေမစားပဲမနေနိုင်ဘူး Moringa is so delicious that Myanmar can't help eating it. 6သူဟာဘယ်လောက်မောတယ်လဲဆိုရင်မအိပ်ပဲကိုမနေနိုင်ဘူး He is so tired that he can't help sleeping. 7နိုင်တင်ကင်းရဲ့အတန်ဟာဘယ်လောက်ချွတ်တာတယ်လဲဆိုရင်လူတိုင်းသူ့ရဲ့သင်းတန်ကိုနားမထောင်မနေနိုင်ဘူး Nightingale's voice is so sweet that everyone can't help listening to its song. 14. Could not have verb 3 could have verb 3ဒီစုံတစ်ခုပြုလုပ်နိုင်ခဲ့တယ်မပြုလုပ်နိုင်ခဲ့ဘူးလို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example, 1အခြေအနေဒီဆိုရခဲ့သည်ဒါပေမဲ့ဤရာဒီကိုရေးဆိုရနိုင်ခဲ့သည် the situation was bad but it could have been worse. 2ကျွန်ုပ်တို့တွင်ငွေအလုံးလောက်ရှိခဲ့လျင်ကျွန်ုပ်တို့အဝေးသို့ထွက်ခွာနိုင်ခဲ့သည် We could have gone away if we had enough money. 3ပြီးခဲ့တဲ့အပတ်ကခရီးထွက်ခြင်းကိုဖျက်သိမ်းခဲ့သည်ပေါ်သည်နေမကောင်းခဲ့သောကြောင့်ဘယ်မှမသွားနိုင်ခဲ့ပါ The trip was cancelled last week. Paul couldn't have gone anyway because he was ill. 4သူရဲ့ကအခုခံခဲ့ရသောကြောင့်သူဒီသူမကိုလေယာဉ်ကွင်းသို့မောင်းရင်မပို့နိုင်ခဲ့ပါ He couldn't have driven her to the airport because his car had been stolen. 5ဂျက်ဒီမနေ့ကလေကားမှလိမ့်ကျခဲ့သည်ဒါပေမဲ့ဘာမှမဖြစ်ခဲ့ဘူးကံကောင်းတယ်သူဆိုးဆိုးရွားရွားထိခိုက်နိုင်ခဲ့တာ Jack fell off a ladder yesterday, but is alright. He is lucky. He could have hurt himself badly. 16. Shall forward. Will forward. Simple future tense. ဒီစုံတစ်ခုပြုလုပ်မယ်လို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example, 1မနက်ဖြန်ကျွန်တော်ရန်ကုန်မှထွက်ခွာမည် I shall leave Yangon tomorrow. 2မနက်ဖြန်တနင်္ဂနွေနေ့ဖြစ်လိမ့်မည် Tomorrow will be Sunday. 3ခမည်းတော်ကိုပြောလိုက်ရင်သူခမည်းကိုကူညီလိမ့်မည် He will help you if you ask him. 4ခမည်းဖို့ရင်မြန်မောင်းနိုင်ရင်ကျွန်တော်တို့နောက်ကျရောက်လိမ့်မည် We shall arrive late unless you drive faster. 5စာမပွဲအောင်ရင်ကျွန်တော်စာကြိုးစားမည် I shall walk her to pass the examination. 6ခမည်းလိုရဲပတ်စံကျွန်တော်ခမည်းကိုချေးမယ် I will lend you the money you need. 7ကျွန်တော်ကြိုက်တယ်လို့ကျွန်တော်လုပ်မယ် I shall do as I like.
8ငါသူတို့ကိုလှုပ်ခိုင်းတာကိုသူတို့လှုပ်လိုက်မယ် They will do what I tell them to do. 16. Subject won't vowel. Subject shan't vowel. Simple future tense. ဒီစုံတစ်ခုကိုပြုလုပ်မယ်မဟုတ်ဘူးလို့ပြောလို့တဲ့အခါမှာဒီပုံစံသုံးတယ် Example 1ကျွန်တော်လှုပ်ရှားရှိသောကြောင့်ဒီည TV ကြည့်မယ်မဟုတ်ဘူး I won't watch television tonight because I have some work to do. 2သူတို့အချိန်မရသောကြောင့်မင်းကိုစောင့်မယ်မဟုတ်ဘူး They shan't wait for you because they have no time. 3တော်မအားဘူးမင်းကိုသူဒီညနေလာတွေ့မယ်မဟုတ်ဘူး Tom is not free. He shan't come and see you this evening. 4ဘာဖြစ်တယ်ဆိုတာကိုကျွန်တော်ဘယ်သူ့ကိုမှပြောမယ်မဟုတ်ဘူးဂတိပေးတယ် I won't tell anyone what happens, I promise. 5မမဒီညမင်းစီကိုဖုန်းဆက်မယ်မဟုတ်ဘူး Mama won't ring to you tonight. 17. Will you vowel please? Simple future tense. ဒီစုံတစ်ခုပြုလုပ်ပေးမယ်လားလို့ယဉ်ကျေးစွာဖိတ်ခေါ်လို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example 1ကျေးဇူးပြု၍ကျွန်တော်ရဲ့မွေးနေ့ပွဲကိုလာပါမယ်လား Will you come to my birthday party please? 2ကျေးဇူးပြု၍အဲကိုကြပါမယ်လား Will you come in please? 3ကျေးဇူးပြုပြီးထိုင်ပါမယ်လား Will you sit down please? 4ကျေးဇူးပြုပြီးသတင်းစာဖတ်ပါမယ်လား Will you read the newspaper please? 5ကျေးဇူးပြုပြီးလက်ဖက်ရည်တစ်ခွက်လောက်တောက်ပါမယ်လား Will you have a cup of tea please? 18. Will you vowel simple future tense? ဒီစုံတစ်ခုပြုလုပ်ပေးမယ်လားလို့တေချာအောင်မေးလို့တဲ့အခါမှာဒီပုံစံသုံးတယ် Example 1ကျေးဇူးပြုပြီးလက်တော့ဘွားလေးကမ်းပေးမယ်လား Will you pass the napkin please? 2ကျေးဇူးပြုပြီး10မိနစ်လောက်စောင့်မယ်လား Will you wait a minute please? 3ကျေးဇူးပြုပြီးကျွန်တော်ကိုရေတစ်ခွက်လောက်ယူပေးမယ်လား Will you bring me a glass of water please? 4ကျေးဇူးပြုပြီးကျွန်တော်အတွက်ဒီစာလေးထည့်ပေးမယ်လား Will you post this letter for me please? 5မင်းသူ့ကိုတောင်းပန်မယ်လား Will you apologize to him? 19. Won't you vowel simple future tense. ဒီစုံတစ်ခုကိုပြုလုပ်ပေးမယ်မဟုတ်လားလို့မေးလို့တဲ့အခါမှာဒီပုံစံသုံးတယ် Example 1မင်းအဲ့ဒါကိုအစားထိုးဖို့သူမကိုခွင့်ပြုမယ်မဟုတ်လား Won't you let her replace it? 2မင်းအဲ့ဒါကိုတိုင်ပြောမယ်မဟုတ်လား Won't you complain about it? 3မင်းငြိမ်ငြိမ်ထိုင်မယ်မဟုတ်လား Won't you sit still? 4မင်းတိတ်တိတ်နေမယ်မဟုတ်လား Won't you be quiet? 5ခမည်းဒီစာကိုဂျွန်စီယူသွားမယ်မဟုတ်လား Won't you take John this letter? 20. Imperative or command, will you please? ဒီစုံတစ်ခုကိုလုပ်ပေးပါလုပ်ပေးမယ်လားလို့ပန်ကြားလို့တဲ့အခါမှာဒီပုံစံသုံးတယ် Example 1ကျေးဇူးပြုပြီးတကားပိတ်လိုက်လုပ်ပေးမယ်လား Shut the door, will you please? 2ကျေးဇူးပြုပြီးပန်ကားပိတ်လိုက်လုပ်ပေးမယ်လား Switch off the fan, will you please? 3ကျေးဇူးပြုပြီးမီးဖွင့်လိုက်လုပ်ပေးမယ်လား Switch on the light, will you please? 4ကျေးဇူးပြုပြီးဒီစာရိုက်လိုက်လုပ်ပေးမယ်လား Type this letter, will you please? 5ကျေးဇူးပြုပြီးအထဲကိုကြွပါမယ်လား Come in, will you please? 21. Imperative or command, won't you? ဒီစုံတစ်ခုကိုပြုလုပ်ပေးပါပြုလုပ်ပေးမယ်မဟုတ်လားလို့မေးလို့တဲ့အခါမှာဒီပုံစံသုံးတယ် Example 1 cigarette တောက်ပါအောင်တောက်မယ်မဟုတ်လား Have a cigarette, won't you? 2ကိုအိမ်လိုသဘောထားပါထားမယ်မဟုတ်လား Make yourself at home, won't you? 3ထိုက်ယူပါအောင်ယူမယ်မဟုတ်လား Take some more, won't you? 4စိတ်ကြိုက်သုံးဆောင်ပါသုံးဆောင်မယ်မဟုတ်လား Help yourself, won't you? 5နောက်ထပ်နည်းနည်းလောက်နေအောင်မယ်မဟုတ်လား Stay a little longer, won't you? 6 coffee ထည့်ယူမယ်မဟုတ်လား Have some more coffee, won't you? 7စနေတနင်္ဂနွေမှာငါတို့နဲ့အချိန်ကုန်မယ်မဟုတ်လား Spend the weekends with us, won't you? 8ဒီညနေငါနဲ့လာတွေ့မယ်မဟုတ်လား Come and see me this evening, won't you? 22. Shall I forward? ဒီစုံတစ်ခုကိုလုံးလိုက်ရမလားလို့ပြုငါစွာမေးလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example 1ကျွန်တော်ခင်ဗျားအတွက်တောက်ဆရာတစ်ခုခုဝယ်ပေးရမလား Shall I buy you something to drink? 2ကျွန်တော်ခင်ဗျားအတွက်လက်ဖက်ရည်တစ်ခွက်ဖြော်ပေးရမလား Shall I make you a cup of tea? 3ကျွန်တော်ခင်ဗျားအတွက်ရေတစ်ခွက်ခတ်ပေးရမလား Shall I bring you a glass of water? 4ကျွန်တော်လိုက်တာဆွဲလိုက်ရမလား Shall I draw the curtain? 5ကျွန်တော်ပတင်းပေါက်ဖွင့်လိုက်ရမလား
Shall I open the window? 6ကျွန်တော်ခင်ဗျားကိုသပွဲတက်ရအောင်ကူညီရမလား Shall I help you tidy the table up? 7ကျွန်တော်ခင်ဗျားအတွက်ဈေးဝယ်ရမလား Shall I do the shopping for you? 8ကျွန်တော်ရေပုံပိုင်ဖွင့်လိုက်ရမလား Shall I turn on the tap? 23. Interrogative pronoun. Shall I? Forward. ဒီစုံတစ်ခုကိုပြုလုပ်လိုက်ရမလားပြုလုပ်လိုက်ရမယ်လေလို့မေးလို့တဲ့အခါမှာဒီပုံစံသုံးတယ် Example. 1ကျမနေ့လည်ခါမှာချက်ရမယ်လေ What shall I cook for lunch? 2ကျွန်တော်မနက်ဖြန်ဘယ်ချိန်လာမလဲ What time shall I come tomorrow? 3ကျွန်တော်ဘယ်လိုအလုပ်လုပ်ရမလဲ What kind of job shall I get? 4ကျွန်တော်ဒီကိုဘယ်ချိန်ရောက်ရမလဲ What time shall I be here? 5ကျွန်တော်ဈေးကိုဘယ်လိုသွားရမလဲ How shall I go to the market? Shall we? Forward. ဒီစုံတစ်ခုကိုကျွန်တော်တို့လုပ်ကြမယ်လားလို့တိုင်ပင်ပြောဆိုတဲ့အခါမှာဒီပုံစံကိုသုံးတယ် Example. 1တို့တွေမမကိုလက်ဖက်ရည်တောက်ဖိတ်ကြမလား Shall we invite Mama to tea? 2တို့တွေတနင်္ဂနွေနေ့ရုပ်ရှင်သွားကြမယ်လား Shall we go to the movie on Sunday? 3တို့တွေမနက်ဖြန်မနက်လမ်းလျှောက်ထွက်ကြမယ်လား Shall we go for a walk tomorrow morning? 4တို့တွေစနေနေ့မှာဈေးဝယ်ထွက်ကြမယ်လား Shall we go shopping on Saturday? 5တို့တွေတိရစ္ဆာန်ရုံကိုပျော်ပွဲစားထွက်ကြမယ်လား Shall we go on a picnic to the zoo? 25. Interrogative pronoun. Shall we? Forward. ဘာဘယ်လိုလုပ်ကြမလဲလို့တိုင်ပင်လို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example. 1တို့တွေတင်းမောဟိုမှာဘာလို့စားကြမယ်လဲ What shall we play on the boat? 2တို့တွေပျော်ပွဲစားရုံမှာဘာစားကြမယ်လဲ What shall we have at the restaurant? 3တို့တွေလူသားလူဦးကံကိုဘယ်လိုသွားကြမယ်လဲ How shall we go to the national swimming pool? 4တို့တွေမနက်ဖြန်မနက်ဘယ်မှာတွေ့ဆုံကြမယ်လဲ Where shall we meet tomorrow morning? 5တို့တွေဘယ်တော့နောက်ထပ်ပြန်ဆုံကြမယ်လဲ When shall we meet again? Would. 26. Would you please? Forward. ဒီစုံတစ်ခုကိုကျေးဇူးပြုပြီးလုပ်ပေးပါလားလို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example. 1ကျေးဇူးပြုပြီးဖုန်းထုလိုက်ပါလား Would you please answer the phone? 2ကျေးဇူးပြုပြီးသပွဲတင်ပေးပါလား Would you please lay the table? 3ချော်ပြီးသားအဝတ်တွေနှမ်းပေးပါလား Would you please hang out the washing? 4ကျေးဇူးပြုပြီးဒီပုံစံမှာဖြည့်လိုက်ပါလား Would you please fill in this form? 5ကျေးဇူးပြုပြီးကျွန်တော်ကိုဘိုးချုပ်သေးကိုကားမောင်းပို့ပေးပါလား Would you please drive me to the Bojot market? 27. I wish you now pronoun would forward. ဒီစုံတစ်ခုဖြစ်စေချင်လိုက်တာလို့ပြောလို့တဲ့အခါမှာဒီပုံစံသုံးတယ် Example. 1ငါမင်းကိုစာချက်ဆင်ကျင်လိုက်တာ I wish you would study. 2ငါသူတို့ကိုတိတ်တိတ်နေစေချင်လိုက်တာ I wish they would be quiet. 3ငါမင်းကိုအင်ဂျင်နိုးလို့ရစေချင်လိုက်တာ I wish you would start the engine. 4ငါသူ့ကိုသတင်းစာတွေကစောင်းပါနားလည်စေချင်လိုက်တာ I wish you would understand the article in the newspaper. 5ကျွန်တော်လေးအချိန်ကြီးရောက်စေချင်တယ် I wish the flight would arrive in time. 28. I wouldn't dream of verb ing. ဒီစုံတစ်ခုကိုပြုလုပ်မယ်လို့အိမ်မက်တောင်မမက်ဘူးလို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example. 1တိုင်တန်းမှုကိုကျွန်တော်အိမ်မက်တောင်မမှတ်ဘူး I wouldn't dream of complaining. 2အဲ့ဒါကိုစားထိုးရန်သူ့ကိုခွင့်ပြုဖို့ကျွန်တော်အိမ်မက်တောင်မှတ်မယ်မဟုတ်ဘူး I wouldn't dream of letting him replace for it. 3အဲ့ဒီအတွက်ရော်ပေးရန်သူ့ကိုခွင့်ပြုဖို့ကျွန်တော်အိမ်မက်တောင်မမှတ်ဘူး I wouldn't dream of letting him pay for it. 4အဲ့ဒါကိုလျှို့ဝှက်ထားဖို့ကျွန်တော်အိမ်မက်တောင်မမှတ်ဘူး I wouldn't dream of keeping it a secret. 5သူ့ကိုတောင်းပန်ဖို့သူမအိမ်မက်တောင်မမှတ်ဘူး She wouldn't dream of apologizing to him. 29. Would you mind verb ing. ဒီစုံတစ်ခုကိုပြုလုပ်ဖို့ဝင်လေးမယ်လားဒီစုံတစ်ခုကိုပြုလုပ်ဖို့မေတ္တာရက်ခံပါတယ်လို့ပြန်ပန်ကြားပြောဆိုလိုတဲ့အခါမှာဒီပုံစံကိုသုံးတယ် Example. 1ခြေတုပ်ပုံမှာခြေထောက်တုပ်ဖို့ဝင်လေးမယ်လား Would you mind wiping your feet on the mat? 2ခမရရဲ့တီးဆိုကိုပြင်မာချားရဖို့ဝင်လေးမယ်လား Would you mind leaving your wet umbrella outside? 3စားပလင်းကမ်းပေးဖို့ဝင်လေးမယ်လား
Would you mind passing the salt? 4 ရှော့ပြီးသားအဝတ်တွေထဲခုယူလာပေးဖို့ဝင်လေးမလား Would you mind bringing in the washing? 5ခင်ဗျားရဲ့ဖက်နှက်ချုပ်ဖို့ဝင်လေးမလား Would you mind taking your slippers off? Would you mind not verb ing တစုံတစ်ခုကိုမပြုတ်လို့ဖို့ဝင်နေမယ်လားတစုံတစ်ခုကိုမပြုတ်လို့ဖို့မြစ်တာရက်ခံပါတယ်လို့ပန်ကြားပြောဆိုလိုတဲ့အခါမှာဒီပုံစံကိုသုံးတယ် example 1ခွင့်မတောင်းမဲ့တယ်လီဖုန်းကိုမသုံးဖို့ဝင်လေးမလား Would you mind not using the phone without asking? 2အဲ့ဒီလောက်ညနေအောင်အပြင်မှာမနေဖို့ဝင်လေးမလား Would you mind not staying out so late? 3ဒီထဲမှာစိလိမ့်မတောက်ဖို့ဝင်လေးမလား Would you mind not smoking in here? 4စကားပြန်ပြောဖို့ဝင်လေးမလား Would you mind not interrupting? 5တစုံတရာကိုပြန်မပြောဖို့ဝင်လေးမလား Would you mind not telling anyone? 31. I wonder if you would mind verb ing. တစုံတစ်ခုကိုပြုလုပ်ပေးဖို့ဝင်မလေးဘူးထင်တယ်နော်လို့နင်းနီးစွာအကူအညီတောင်းလို့တဲ့အခါမှာဒီပုံစံကိုသုံးတယ်အလွန်ရင်းနှီးဆိုမဟုတ်ရင်တော့ဒီပုံစံကိုသုံးလို့မရဘူး example 1စားချင်းစားချက်အမိုက်တွေကိုပြစ်ပေးဖို့ဝင်မလေးဘူးလို့ထင်ပါတယ်နော် I wonder if you would mind throwing away the garbage. 2နနက်စာစားပြီးသားပကံတွေကိုသိမ့်ပေးဖို့ဝင်မလေးဘူးလို့ထင်ပါတယ်နော် I wonder if you would mind cleaning the breakfast things. 3ရေခဲတက်တာတွေကိုငါးတွေချက်ပေးဖို့ဝင်မလေးဘူးလို့ထင်ပါတယ်နော် I wonder if you would mind putting the fish in the refrigerator. 4မြေသီးထောင်းပေးဖို့ဝင်မလေးဘူးလို့ထင်ပါတယ်နော် I wonder if you would mind pounding the chilies. 5အာလူးနွားပေးဖို့ဝင်မလေးဘူးလို့ထင်ပါတယ်နော် I wonder if you would mind peeling the potato. I would. 32. I would like now. တစုံတစ်ခုကိုပြုလုပ်ပါအောင်လားလို့အဲ့ဝတ်ပြုတဲ့အခါမှာဒီပုံစံကိုသုံးတယ် example 1လက်ဖက်ရည်တစ်ခွက်သုံးဆောင်ပါအောင် Would you like a cup of tea? 2ပန်မုတ်တစ်ချက်သုံးဆောင်ပါအောင် Would you like a slice of bread? 3တရေစာတစ်ခုလောက်သုံးဆောင်ပါအောင် Would you like a snack? 4တောက်စရာတစ်ခုခုသုံးဆောင်ပါအောင် Would you like something to drink? 5 coffee ရဲတို့နိုးထည့်သုံးဆောင်ပါအောင် Would you like milk in your coffee? 33. Would you like to forward? တစုံတစ်ခုကိုပြုလုပ်ပါအောင်လားလို့ verb ကရိယာကိုသုံးပြီးတော့ပြောတဲ့အခါမှာဒီပုံစံကိုသုံးတယ် example 1နိုးတစ်ခွက်တောက်ပါအောင်လား Would you like to have a glass of milk? 2သတင်းစာဖတ်ပါအောင်လား Would you like to read a newspaper? 3ငါတို့နဲ့အတူဒီကူကိုလိုက်ပါအောင်လား Would you like to go swimming with us? 4တင်းနေဒီပွဲလောက်ကစားပါအောင်လား Would you like to play a game of tennis with me? 5နည်းနည်းလောက်ညီကြည့်ပါအောင်လား Would you like to try some? 6ကျွန်တော်တငယ်ချင်းနဲ့မိတ်ဆက်အောင်မလား Would you like to meet my friend? 7အချိုဝဲရေအောင်မလားခင်ဗျာ Would you like to choose your sweet sir? 8စပွဲတို့တင်မအောင်မလားခင်ဗျာ Would you like to book your table, sir? 9အမကြီးစားတော့စီရင်ကြည့်အောင်မလားခင်ဗျာ Would you like to see the menu, madam? 10ဝိုင်းမအောင်မလားခင်ဗျာ Would you like to order your wine, sir? 34. Would you like me to forward? တစုံတစ်ခုကိုမိမိကလုပ်ပေးရအောင်မလားလို့ဖိတ်မှန်တကားပြုတဲ့အခါမှာဒီပုံစံသုံးတယ် example 1ကျွန်တော်ခင်ဗျားအတွက်ကော်ဖီယူပေးရအောင်မလား Would you like me to get a cup of coffee for you? 2ကျွန်တော်ခင်ဗျားအတွက်ညနေစာပြင်ပေးရအောင်မလား Would you like me to get dinner ready for you? 3ကျွန်တော်ခင်ဗျားအတွက်တက်စီခေါ်ပေးရအောင်မလား Would you like me to get a taxi for you? 4ကျွန်တော်ခင်ဗျားအတွက်လက်ဖက်ရည်တစ်ခွက်လောက်ဖြော်ပေးရအောင်မလား Would you like me to make a cup of tea for you? 5ကျွန်တော်အိပ်ယာပြင်ပေးရအောင်မလား Would you like me to make the bed for you? 6ပကံခွက်ရောက်ပြီးဆေးပေးရအောင်မလား Would you like me to do the washing up? 7ခေါင်းလျှော်ပေးရအောင်မလား Would you like me to shampoo your hair? 8လက်သေးထုပ်ပြင်ပေးရအောင်မလား Would you like me to manicure your nails? 9ခင်ဗျားရဲ့နှာခမ်းမွေးကိုညှိပေးရအောင်မလား Would you like me to trim your mustache? 10မုတ်စိတ်မွေးရိပ်ပေးရအောင်မလား Would you like me to shave off your beard? 11သပင်ခွဲလမ်းကြောင်းကိုရွှေ့ပေးရအောင်မလား Would you like me to move your parting? 12ထိပ်ဝိုင်းကိုပါပေးရအောင်မလား Would you like me to thin out the top? 35.
I would like now ဒီစုံတစ်ခုကိုလိုချင်ပါတယ်ပြုလုပ်ချင်ပါတယ်လို့ပြောလိုတဲ့အခါမှာဒီပုံစံသုံးတယ် example 1ကျွန်တော်လေရင်နဲ့ပတ်သက်ပြီးအချက်လက်ချို့လိုချင်ပါတယ် I would like some information about the flight 2ကျွန်တော်တိတ်ခွေနဲ့တွဲလေးရဘာသာစကားစာအုပ်တချို့လိုချင်ပါတယ် I would like some language books and accompanying text please 3ကျွန်တော်ပန်းတချို့လိုချင်ပါတယ် I would like some flowers 4ကျွန်တော်ပေါင်ပေါက်တစ်လုံးနဲ့ထောပတ်ပေါင်ဝက်လိုချင်ပါတယ် I would like a loaf of bread and half a pound of butter please 5အနောက်အရှက်မဖြစ်ဘူးဆိုရင်ခမားနဲ့အတူကားကြုံလိုက်ချင်ပါတယ် I would like a lift with you if you don't mind 36 I would like to forward ဒီစုံတစ်ခုကိုပြုလုပ်ချင်ပါတယ်လို့ verb ကရိယာကိုသုံးပြီးပြောလိုတဲ့အခါမှာဒီပုံစံကိုသုံးတယ် example 1စီတူလေးရဲ့တခြင်းချို့နားထောင်ချင်ပါတယ် I would like to listen to some of Situlin's record please 2ကျွန်မအဲ့ဒါကိုတော့မတော်စီးကြည့်ချင်ပါတယ် I would like to try them on for size 3ကျွန်တော်နိုင်ငံခြားသွားချင်ပါတယ် I would like to go abroad 4အနောက်အရှက်မဖြစ်ဘူးဆိုရင်ခမားနဲ့အတူကားကြုံလိုက်ချင်ပါတယ် I would like to take a lift with you if you don't mind 5ကျွန်တော်သမီးအရှိနဲ့စပွဲလူအကြောင်းတိုင်ချင်ပါတယ် I would like to complain about the long hair waiter 37 I would like now pronoun verb 3မိမိပြုလုပ်လိုတဲ့အရာဟာအပြုလုပ်ခံရမယ့်အရာဖြစ်လို့ရှိရင်ဒီပုံစံကိုသုံးတယ် example 1ကျွန်တော်ရဲ့စပင်ကိုရှော့ပေးစေချင်ပါတယ် I would like my hair shampooed 2ကျွန်တော်ရဲ့လက်သေးကိုပြုပြင်ပေးစေလိုပါတယ် I would like my nails manicured 3ကျွန်တော်ရဲ့နှာခမ်းမွေးကိုညှိပေးစေလိုပါတယ် I would like my mustache trimmed 4ကျွန်တော်ရဲ့မုတ်စိတ်မွေးကိုရိတ်ပေးစေလိုပါတယ် I would like my beard shaved off 5ကျွန်တော်ရဲ့သပင်ခွဲလန်းကြောင်းကိုရွှေ့ပေးစေချင်ပါတယ် I would like my button moved 38 I would like you to forward ကျွန်တော်ခမားကိုတစ်စုံတစ်ခုပြုလုပ်စေခြင်းတယ်လို့ပြောလိုတဲ့အခါမှာဒီပုံစံကိုသုံးတယ် example 1ကျွန်တော်ခမားကိုစေးမှန်မှန်တောက်စေချင်ပါတယ် I would like you to take the medicine regularly 2ကျွန်တော်ခမားကိုအိမ်ချက်ချင်းပြန်စေချင်ပါတယ် I would like you to go home at once 3ကျွန်တော်ခမားကိုနေ့တိုင်းအိမ်စာလုပ်စေချင်ပါတယ် I would like you to do your homework every day 39 Should you forward advice အကြံပြုခြင်းခမားပြုလုပ်သင့်သလားလို့မေးလိုတဲ့အခါမှာဒီပုံစံကိုသုံးတယ် example 1မီးမိတ်မှာစာဖတ်တင်သလား Should you read in the dim light 2စာသင်ခန်းထဲမှာထွက်တဲ့အခါဆရာထံခွင့်တောင်းတင်သလား Should you excuse yourself to the teacher when you leave the classroom 3တင်နားမလဲတဲ့အင်္ဂလိပ်စကားစုနဲ့ဝါကြတွေကိုလွတ်ကျက်တင်သလား Should you learn by heart English phrases and sentences you don't understand 4မင်းရဲ့ရိုက်ပြမှုအတွက်တောင်းပန်တင်သလား Should you apologize for being rude 5စကားလုံးတစ်တွေ့လျင်ပြီးတယ်မှာရှာတင်သလား Should you look it up in the dictionary if you come across the new words 6မင်းသူတစ်ပိုင်းအမားကိုရဲတင်သလား Should you laugh at the other's mistake 40 Should I forward advice ကျွန်တော်ပြုလုပ်သင့်သလားလို့အကြံဉာဏ်တောင်းလို့တဲ့အခါမှာဒီပုံစံကိုသုံးတယ် example 1ကျွန်တော်ဘတ်စကားစီးတင်သလား Should I take a bus 2ကျွန်တော်ဒီထဲမှာဆက်လေးတောက်တင်သလား Should I smoke in here 3ကျွန်တော်စပင်ညက်တင်သလား Should I have my hair cut 4ကျွန်တော်သွားဆရာဝန်နဲ့တွေ့တင်သလား Should I see a dentist 5ကျွန်တော်အဲ့ဒါကိုတစ်ပြုလုပ်တင်သလား Should I renew it 41 You should forward advice ခမားလုပ်တဲ့နယ်လို့အကြံပေးလို့တဲ့အခါမှာဒီပုံစံကိုသုံးတယ် example 1မင်းမနက်တိုင်းကိုယ်ကလေးစိတ်ငန်းလုပ်တင်တယ် You should take physical exercise every morning 2မင်းရဲ့အခန်းကိုတန်တန်ရှင်းရှင်းတက်တက်ရရထားတင်တယ် You should keep your room clean and tidy 3မင်းအတန်းမှန်မှန်တက်တင်တယ် You should attend classes regularly 4ဆရာဝန်ပြောတဲ့အတိုင်းမင်းလုပ်တင်တယ် You should do as the doctor says 5မင်းထီယူလာတင်တယ်
You should take your umbrella. 42. You should not forward. You shouldn't forward. Advice. တစုံတစ်ခုမပြုလုပ်သင့်ဘူးလို့အကြံပေးတားမြစ်လို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example 1မင်းအပြင်မှာညနေတဲ့အထိမနေသင့်ဘူး You should not stay out late. 2မင်းအတန်းမလစ်သင့်ဘူး You should not run away from your class. 3မင်းရရဆက်ဆိုင်မစကားမပြောသင့်ဘူး You should not speak rudely. 4မင်းအသားညက်ပေါမုတ်တွေနောက်ထပ်မစားသင့်ဘူး You should not eat any more sandwich. 5မင်းအဲ့ဒါကိုတစ်ပြန်လုပ်ဖို့မမေ့သင့်ဘူး You shouldn't forget to renew it. 43. Subject should have verb 3 advice. ပြုလုပ်ခဲ့တဲ့နဲ့လို့ဝေဖန်ပြောဆိုတဲ့အခါမှာဒီပုံစံကိုသုံးတယ် Example 1အဲ့ဒါမှားတာပေါ့ဘတ်စကားနဲ့တော့ခဲ့တဲ့နဲ့ That was wrong. You should have taken a bus. 2ဂျိုနံပါတ်ကိုမှတ်မိခဲ့တဲ့နဲ့ You should have remembered the number. 3ခမအချိန်လေးသွားလို့ရတဲ့လက်မှတ်မျိုးကိုဝယ်ခဲ့တဲ့နဲ့ You should have bought the season ticket. 4သူတို့အသွားပြန်လက်မှတ်ကိုရယူခဲ့တဲ့နဲ့ They should have got a return ticket. 5သူအင်္ဂလိပ်တရားကိုအသေးချာလေ့လာခဲ့တဲ့နဲ့ He should have studied English grammar carefully. 44. Subject shouldn't have verb 3 advice. မပြုလုပ်ခဲ့သင့်ဘူးလို့ပြောလို့ရတဲ့အခါမှာဒီပုံစံကိုသုံးတယ် Example 1နံပါတ်16ဘတ်စကားကိုမင်းမစီးခဲ့တဲ့ဘူးအဲ့ဒါမှားတာပဲ You shouldn't have number 16 bus. That was a mistake. 2ခမပန်းချံမှာမစင်းခဲ့တဲ့ဘူး You shouldn't have got out at the park. 3သူမအမြန်ကားကိုမစီးခဲ့တဲ့ဘူး He shouldn't have caught the red arrow. 4ခမအသွားပြန်လက်မှတ်ကိုမဝယ်ခဲ့တဲ့ဘူး You shouldn't have bought a return ticket. 5သူတို့ဘတ်စကားနဲ့မသွားခဲ့တဲ့ဘူး They shouldn't have gone by bus. 45. Subject should verb to be verb ing. Subject shouldn't verb to be verb ing. Advice အကြံပြုခြင်း obligation တာဝန်ရှိခြင်းပြုလုပ်နေသင့်နဲ့ပြုလုပ်မနေသင့်ဘူးပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example 1ဒီအချိန်မှာဟိုကောင်လေးတွေဘောလုံးကစားမနေသင့်ဘူးသူတို့เจ้าမှာရှိနေသင့်တယ် Those ones shouldn't be playing football at this time. They should be at school. 2သူဆိုင်ကယ်အုပ်ထုပ်ကိုစောင်းထားတဲ့နဲ့ He should be wearing a helmet. 3သူမအဲ့လိုမြန်မြန်ကားမောင်းမနေသင့်ဘူး She shouldn't be driving so fast. 46. If sure တစုံတစ်ခုဖြစ်ရင် if အတိတ်ပဲမျိုးနဲ့ should ကိုအသုံးပြုနိုင်တယ် Example 1ကျွန်တော်ဖုန်းဆက်လိုက်ရင်ကျွန်တော်သူ့ကိုနောက်တော့ဖုန်းပြန်ဆက်မယ်လို့ခင်ဗျားသူ့ကိုပြောနိုင်လား Should don't phone. Can you tell him I will phone him back later? 2ဒီညနေခင်ဗျားတုံကိုတွေ့လိုက်ရင်ကျွန်တော်စီကိုဖုန်းဆက်ဖို့သူ့ကိုခင်ဗျားပြောနိုင်မလား Should you see Tom this evening? Can you ask him to phone me? 3ကျမအိမ်မရောက်ခင်အန်းရောက်လို့ရှိရင်ကျမမလာမချင်းရှင်ကျမသူမကိုစောင့်ရှောက်နိုင်ပါလား Should Anne arrive before I get home? Can you look after her until I come? 4ကျမအဝေးသို့သွားစဉ်ကျမအတွက်စာရောက်လာလိုက်ရင်အဲ့ဒါတွေကိုရှင်ဒီလိပ်စာတို့ပို့ပေးနိုင်မလား Should there be some letters for me while I'm away? Can you send them onto this address? 5ခင်ဗျားအကူအညီလိုလိုက်ရင်ကျွန်တော်ကိုသိခွင့်ပေးပါ Should you need any help, let me know. 47. May I forward? Permission. ပြုလုပ်ပြရစီလို့ပန်ကြားလိုတဲ့အခါဒီပုံစံကိုသုံးတယ် Example 1ကျွန်တော်မလက်ဖြန်မနဲ့လမ်းလျှောက်ထွက်ပြရစီ May I go for a walk tomorrow morning? 2ကျွန်တော်အပြင်ထွက်ပြရစီ May I go out please?
3ခမားရဲ့ကားကိုကြည့်ပြရစေ May I have a look at your car? 5ကျွန်တော်လက်ဖက်ရည်တောက်ထွက်ပြရစေ May I go out to tea? 5ကျွန်တော်ခမားနဲ့တူကားကြုံလိုက်ပြရစေ May I take a lift with you? 48. Subject may forward. မတိချတဲ့အခါမှာဖြစ်ချင်ဖြစ်လိမ့်မယ်လို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example 1သူနိုင်ချင်နိုင်မယ်ဒါပေမဲ့ကျွန်တော်တို့တန်တရားဖြစ်မိတယ် He may win but I doubt it. 2ခမားသူတို့ကိုရှုံးချေရှုံးမယ်ဒါပေမဲ့ကျွန်တော်တို့မတည်ကြဘူး You may lose then but I'm not sure. 3ညနေမတိုင်ခင်မိုးရွာချင်ရွာမယ်ဒါပေမဲ့မတည်ကြဘူး It may rain before evening but I'm not sure. 4ကျွန်တော်အင်္ဂလိပ်စာမှာဂုဏ်ထူးရချင်ရမယ်ဒါပေမဲ့မတည်ကြဘူး I may get a distinction in English but I'm not certain. 5ဝင်ကြီးချုပ်လာချင်လာမယ်ဒါပေမဲ့တည်တော့မတည်ကြဘူး The Prime Minister may come but I'm not sure. 49. Subject might forward. ဖြစ်ချင်ဖြစ်ခဲ့လိမ့်မယ်လို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example 1သူနိုင်ချင်နိုင်ခဲ့လိမ့်မယ်ဒါပေမဲ့ကျွန်တော်တို့တန်တရားဖြစ်မိတယ် He might win but I doubt it. 2သူမရဲ့နေကမျက်မှန်အတစ်ဖျောက်ချင်လဲဖျောက်ခဲ့လိမ့်မယ် He might lose her new sunglasses. 3သူတို့ထီပေါက်ချင်လဲဖောက်ခဲ့လိမ့်မယ် They might win a state lottery prize. 4သူမွေးနေ့မှာသူစပိန်အစ်တစ်စီးကိုရချင်ရခဲ့လိမ့်မယ် He might get a new bicycle on his birthday. 5အဲ့ဒီနေကမျက်မှန်သူမပြန်တွေ့ချင်လဲပြန်တွေ့ခဲ့လိမ့်မယ် She might find the sunglasses. 50. Subject must forward. တစုံတစ်ခုပြုလုပ်ရမယ်လို့ရင်းနှီးပိုင်နိုင်စွာပြောဆိုတဲ့အခါမှာဒီပုံစံကိုသုံးတယ် Example 1မင်းချက်သားထပ်စားရအောင်ပါပဲ You must have some more chicken. 2စာတင်ခန်းနဲ့အတန်းမစမီ10မိနစ်မှာရောက်ရမယ် You must be at the class 10 minutes before it begins. 3ရန်ကုန်မှာလက်ရဘက်ကပ်ပြီးကားမောင်းရမယ် You must drive on the right in Yangon. 4ဒီစိလိပ်ပြောက်ွက်တွေကိုရှင်းပြရမယ် You must empty these ashtrays. 5မင်းရဲ့သွားနှစ်ချောင်းကိုနှုတ်ပြရမယ် You must have your 2 teeth out. (51) Subject mustn't forward. မလုပ်ရဘူးလို့အမိန့်ဆန်စွာပြောဆိုတဲ့အခါမှာဒီပုံစံကိုသုံးတယ် Example 1ကျောင်းမှာဆရာတွေကိုမနာခံလို့မရဘူး You mustn't disobey your teacher at school. 2ရန်ကုန်မှာဘယ်ဘက်ကပ်ပြီးတော့ကားမမောင်းရဘူး You mustn't drive on the left in Yangon. 3ညမှာမီးမပါပဲကားမမောင်းရဘူး You mustn't drive without lights at night. 4ဓာတ်ဆီတိုင်းမှာစိလိပ်မတော့ရဘူး You mustn't smoke in the petrol station. 5ကားမရရဘူးလို့ဆိုင်းပုတ်ရှိတယ်ဒီမှာကားမရရဘူး There is a sign saying no parking. You mustn't park here. 52. Must subject forward. လုပ်ရမယ်လားလို့မပြုလုပ်လို့မင်းမြန်လို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example 1ကျွန်တော်တို့မိသားစုနဲ့အတူအင်္ဂလိပ်စကားပြောလေ့ကျင့်ရမယ်လား Must we practice English speaking with our family? 2မိုးရတော့မယ်မင်းထိမရမယ်လား It is going to rain. Must you forget your umbrella? 3ကျွန်တော်သူ့အတွက်စာရေးထုတ်ပေးရမယ်လား Must I sort out the mail for him? 4ရုံးချိန်ကြီးရင်ဘတ်ကားတက်လိမ့်မယ်ဆော့ဆော့လုပ်သွားရမယ်လား The buses will be crowded during the rush hour. Must I go to work early? 5အဲ့ဒီအလုပ်ကိုကျွန်တော်လုပ်ချင်ရင်သပင်းနဲ့ရမယ်လား Must I have my hair cut if I want to get the job? 53. Interrogative pronoun must subject forward. Interrogative pronoun ကို must subject forward နဲ့တွဲပြီးတော့သုံးလို့ရတယ် Example 1အဲ့ဒါအတွက်ကျွန်တော်ဘယ်လောက်ပေးရမလဲ How much must I pay for it? 2ခင်ဗျားကိုကျွန်တော်တို့ဗမာစောင့်ရမလဲ Where must we wait for you? 3ကျွန်တော်တို့ဘယ်အချိန်လေးကွင်းရောက်ရမလဲ What time must we be at the airport?
4ခမရတို့အတွက်လက်မှတ်ဖဏဆောင်ကြိုတင်မှာရမလဲ How many tickets must I book for you? 5ကျွန်တော်သူမအတွက်ဘာလုပ်ပေးရမလဲ What must I do for her? $54. Subject must have verb 3. ဒီစုံတစ်ခုဖြစ်ခဲ့လို့ပဲဖြစ်ရမယ်လို့ပြောတဲ့အခါမှာဒီပုံစံကိုသုံးတယ် Example 1လမ်းတွေစုနေတယ်ပြီးခဲ့တဲ့ညကမိုးရွာခဲ့လို့ပဲဖြစ်ရမယ် The streets are wet. It must have rained last night. 2ဒီဖောင်တိန်ရေးလို့ရမယ်မဟုတ်ဘူးအဲ့ဒါမြင်ကုန်သွားခဲ့လို့ဖြစ်ရမယ် This pen won't write. It must have run out of ink. 3ကျမကြည့်နေခဲ့တဲ့လက်စွပ်မရှိတော့ဘူးဒီပြင်တယောက်ယောက်ကဝယ်သွားခဲ့လို့ဖြစ်ရမယ် The ring that I was looking at is gone. Someone else must have bought it. 4သူ့မှာသူ့ရဲ့တော့တွေမရှိဘူးအဲ့ဒါတွေကိုသူ့ရဲ့ကားထဲတော့ပိတ်ခဲ့မိလို့ဖြစ်ရမယ် He doesn't have his keys. He must have locked them in his car. 5ကျွန်တော်မာတာကိုဘယ်နေရာမှာမှမတွေ့ဘူးသူမစောစောထွက်သွားခဲ့လို့ဖြစ်ရမယ် I don't see mother anywhere. She must have left early. 55. Subject must, the verb to be, verb ing. Subject must, verb to be, adjective. ဒီစုံတစ်ခုဖြစ်နေလို့ပဲဖြစ်ရမယ်လို့ပြောလို့တဲ့အခါမှာဒီပုံစံကိုသုံးတယ် Example 1တယ်လီဖုန်းလိုင်းမအားဘူးအခုတုံးတယောက်တယ်လီဖုန်းကိုသုံးနေလို့ပဲဖြစ်ရမယ် The line is busy. Someone must be using the telephone now. 2ဘောပြက်ကွက်တယ်သူချက်ပြီးနေမကောင်းလို့ပဲဖြစ်ရမယ် Bob is absent. He must be sick again. 3. သူလမ်းလျှောက်ထွက်နေတယ်အခုသူတက်တာနေလို့ပဲဖြစ်မယ် He is taking a walk. He must be feeling better now. 4သူမရဲ့စာအုပ်တွေအားလုံးမရှိတာကြောင့်သူမစာကြည့်တိုင်းမှာလေ့လာနေတာပဲဖြစ်ရမယ် She must be studying at the library now because all of her books are gone. 5သူမရဲ့ခင်မွန်တိုက်ခန်းတစ်ခုမှာနေနေတာကြောင့်စာရအိမ်အောင်ကွဲနေတာဖြစ်ရမယ် Sarah must be getting a divorce now because her husband is living in an apartment. Unit 1 is finished. May you all be successful. Goodbye.